ငံကုန်းတိုင်းမျိုးနဲ့7ခုတွေရမန်နဲ့ညပိုင်းမှာယနေ့မနှက်အစောပိုင်းထိပုံများဇတိုက်ပောက်ကွယ်ဆိုတဲ့အကြောင်းရပဲဖြစ်ပါလိမ့်ရှင်ငံကုန်းတိုင်းအတွင်းရှိပို့တထောက်ဖြူပြီတာဒကုန်းဆိုင်ကန်အလုံးမြောက်ဒကုန်းတလတောင်ဝိုင်းစမ်းချောင်းကြီး miền နိုင်ဒကုန်းမျိုးတွေရှိပိုင်းနဲ့ဒကုန်းမျိုးတွေတောင်ပိုင်းတွေရမန်နဲ့ညပိုင်းမှာယနေ့နနက်အစောပိုင်းထိပုံများဇတိုက်ပောက်ကွယ်ရတဲ့အကြောင်း ရန်ကုန်ပြည်သူများနဲ့တရိုင်းမြေများထံမှသိရှိရသည်ဒီဇင်ဘာလ16ရက်နေ့နံနက်တနာရီ30မိနစ်အချိန်ကြီးမြနိုင်မြို့နယ်ကန္နာလမ်းနဲ့ညစင်လမ်းထိပ်တွင်ဘုံးပေါက်ခွဲကြောင်လူထိခိုက်မှုတစ်စုံတစ်ရာမရှိတော့လည်းဘုံးပေါက်ခွဲပြီးနောက်ရေကနဲ့စကများရောက်ရှိလာပြီးဘုံးပေါက်ခွဲမှုကိုစစ်ဆေးတော့ကြကြောင်းသိရှိရသည်ဒီမိနစ်တနာရီခွဲလောက်မှာကြီးမြနိုင်ကန္နာလမ်းညစင်လမ်းထိပ်မှာဘုံးခွဲတယ်ဘုံးခွဲတဲ့အတန်းတော်တော်ဝေးတော့ဆန်းကြောင်းနဲ့ဗဟန်ပကားချလို့မိဆွေတွေကဖုံးဆက်မိကြတယ် ရဲ့နဲ့စစ်သားတွေလည်းဆစ်ဆေးသွားတာရှိတယ်။လူထီးတိုင်းမှတော့မရှိလောက်ဘူး။လုနာတင်ကားတွေပါတယ်သွားတာလည်းမတွေ့ဘူးဟု။ဘုံပေါက်ခွဲတဲ့နေရာနဲ့မလန်းမကန့်တွေနေထိုင်တော့ဒီတော့ပြည်သူတို့ကရန်ကုန်ခတဲ့တဲ့တရင်ဌာနထံသို့ကြရောက်ဆိုသည်။အလားတူဒီဇင်မာလာ၁၆ရက်နေ့နဲ့နဲ့တွေဒဂုံမြို့သစ်တောင်ပိုင်းမြို့နယ်ရှိလောက်ကယုံတွေမှာဘုံပေါက်ခွဲမှုဖြစ်ပွားခဲ့ကြောင်းဘုံပေါက်ခွဲမှုများအထန်အလုံးကျဲလောင်ပြီးလောက်ကယုံနေရှိ နေ့ရက်များမှာတုံသွားခဲ့ကြောင်းညအောင်စက္က30စီပောက်ကွဲမှုဖြစ်ပေါ်ပြီးမိနစ်ပိုင်းအတွင်းရောက်ရှိလာပြီးလောက်ကယုံပတ်ဝန်းကျင်တချို့ပြိဆူရှာဖွေမှုများအလို့ဆောင်ခဲ့ကြောင်းသိရှိရသည်တောင်တုံကလောက်ကယုံမှာခုံမဏဆက်နှစ်နာရီလောက်မှာဖုံးပောက်တယ်ယုံတွေကပောက်တာအဲ့ဒါရှင်းမိနစ်လောက်ကြာတော့စက္က30စီအပြင်းမောင်းပြီးတော့ယုံတွေဝင်သွားတယ်စက္ကတချို့ထိခိုက်မှုရှိနိုင်တယ်ထင်တယ်စက္ကတွေချက်ချင်းရောက်လာတာ30တောင်အခုအဲ့ဒီယုံတွေမှာပြိဆူဝေးရှာဖွေနေ ပုန်ကွဲရောလောက်ကယုံနာကအင်းလေးပါတုံလေဟုဒေသပြည်သူတို့ကအခြေအနေကိုရှင်းပြသည်တို့တို့ယမင်းညဘာရန်ကုန်မြို့နယ်ပို့တထောင်မြို့နယ်ရွှေပြည်သာဒဂုံစေကံအလုံမြောက်ဒဂုံတလတာမွေစမ်းချောင်းနယ်ជីမင်တံမြို့နယ်တို့တွင်ပုံများပောက်ကွဲပြီးလူငယ်တို့ဦးသိမ်းဆောင်ခဲ့ကြအောင်သိရှိရသည်ဒီဇင်ဘာလ25ရက်နေ့ည7:00နာရီချိန်ရန်ကုန်တိုင်းအလုံးမြို့နယ်စောရင်ပိုင်းနောက်ရခွယ်အောက်ဒီမင်နာလန်းရှိဆောက်လုံဆဲဘက်စ်ဝက်စတန်ဟိုတယ်တွင်ပုံပောက်ကွဲရ ခေါ်တဲ့လုံးချုပ်ရေးဝန်ထမ်းတို့တရားရရှိပြီးဆေးရုံတင်ပူစင်သေးဆောင်ထဲခြင်းသိရသည်ဘုံစာမှန်တော့သူကဘုံကိုသွားပြီးကြိမ်ထားပေါတော့တကူလုံးဘုံစာမှန်ပြီးဆေးရုံတင်ပူရာသေးဆောင် nabla ဟူရဲတရင်းမကပြောဆိုသည်ဒီသမလဆောင်းရည်နေ့ညပိုင်းတာမွေမြို့နယ်တွင်ဘုံခွဲခဲ့သည့်လူငယ်တချို့ကိုစစ်တပ်ကရန်တမ်းဖမ်းဆီးကြအောင်သိရှိရသည်တာမွေဈေးနာဆေးရုံပေါင်းဆိုင်မြောက်ခွန်နာရီလောက်ကဘုံပေါက်ပါတယ်အဲ့ဒီနာမှာလူတယောက်ထိတယ် ဆက်တကောင်းလမ်းမထွေးရလူငယ်ငါးယောက်ကိုဖမ်းပြီးဒူးထောက်ခိုင်းထားတယ်။ပြီးတော့မျိုးရဲဘက်ကိုသွားတဲ့ခြံကိုလမ်းပိတ်ဆက်တယ်။ရာရှစ်နိုင်ွယ်လောက်မှလည်းဘုံတွေထပ်ပေါက်တဲ့ဟုတာမွေမြို့နေပြည်သူတို့ကရှင်းပြတယ်။အလားတူစမ်းချောင်းမြို့နယ်နဲ့ချင်းမိုင်မြို့နယ်တို့တွင်ဒီဇင်ဘာလ15ရက်နေ့ည7:00နာရီအချိန်တွင်လည်းည7:00ဝန်းကျင်အချိန်တွင်လကောင်းတကုံဆိုင်ကပိုးတထောင်ဒေါ်လာရွှေ့ပြေးတော့တာမွေမြို့နယ်တို့တွင်ပေါက်ကွဲမှုများတပြိုင်တည်းဖြစ်ပေါ်ကစစ်တပ်တချို့ထိခိုက်တယ်ရရှိရကြောင်းသိရှိရသည် တကုန်စိတ်ကမ်းမှာ क्वे တယ်ဘုံကလုံချွေးပြည်သူစက်တူရှိပါတယ်ဘိုးတစ်ထောင်ပေါင်း52လမ်းနဲ့ကုံတဲ့လမ်းတော့မှလည်းရရှိနိုင် क्वे လမ်းမှာဘုံပေါက်ပါတယ်တောင်ဝေးမှာတော့မပေါက် क्वे တဲ့ရဲ့ဘုံသုံးလုံးတွေ့ရှိရလို့ထောက်ခွဲလိုက်တာရှိရဲ့ဘုံပေါက်တာကိုနေရွာလို့ရှိပါမယ်သိဆုံးသူတို့ရဲ့ဒံရရသူစုစုပေါင်း၃ထဲမှနေပါဘူး86နဲ့လုံလည်ရေးအထက်လုံချွေးတင်းချက်ဖို့ပြင်ဆင်မှုတွေလုပ်နေပါတယ်ခုရန်ကုန်တိုင်းရင်းထရင်းမြစ်ကရန်ကုန်ခေတဲ့တိုင်းဌာနထံသို့ပြောဆိုသည် ဒီဇမလ26ရက်နေ့ည7:15မိနစ <himself> ်ချိန်တကုံးမြစ်တဲရှေပိုင်းမြို့နယ်တွင်ဘုံပေါကွယ်မှုကျေလောင်စွာကြားရသောဒေသပြည်သူများကရကုံခစ်တဲတင်ဌာနထံသို့ပြောဆိုသည့်ည7:10လောက်မှာတကုံးတက္ကတော်နာမှာပြစ်ခတ်တမ်းကြရရယ်အဲဒီနောက်ည7:15မိနစ်လောက်မှာဘုံပေါကွယ်တမ်းကြရရယ်ပြစ်ခတ်တမ်းကြရပြီးမှဘုံပေါတော့ဘုံပေါပြီးတော့လဲထပ်ပြစ်ခတ်တမ်းကြရတဲ့ဟုဒေသပြည်သူတို့ကရှင်းပြသည့်အားပိနောက်စင်မှုအတွက်ကျေးဇူးတင်ပါတယ်ရှင်